ဒီနေ့ကတော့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 
bayang dua nengai pemula pasi tahu rigo zai sudu amicara ribulau ni bare. Air tema ni lese ni cawse amicara pibe me selah amu insaniya duri bahsi ni bare. Air lumiu lom ni daga tiaw uraya tebaune mabiru akulu ni dua pambat ni arap cedelu nengai cina bidazu entiaw kap jawa bare. Ji masuk yang baku biasong tu, pemula ni aku macam. Air mabe tu di ngah ngah ni atau ni, nampak di ngah ni kaji, ngah ni. การจีบได้เจนี่เนาะดีกูช่องเขามีเมียสูงนี่เลยเดชชาไปตัวแต่นี่เลยเนี่ยมันปีเดียวแล้วเราปูมาเลยเนี่ยไอ้เจ้าเฮียเมียเนาะเขาชอบสักคนเนี่ยชาแล้วกูจะแค่สักคนเนี่ยแล้วกูช่องไลฟ์สวยนี่เลยเดชแล้วตัวเรื่องรู้กันเราแค่ไม่เจนี่เดชแต่ไอ้กูว่าดีจังเสียเลยกูจะเล่นเทปกูเลยกูเลเซอร์เล่นเนี่ยกูโยกของเรากูเมียที่ทำมอสชอบมือกับกูเนี่ยดูเลยที่ไหนอ่ะเชื่อมือเนี่ยเดินมาจากทางไหนชอบมือกันนั่นเส้นเลยเนี่ยมันไหนอยู่ไม่กัน
ကျွန်တော်လူတွေကအခုဘယ်လိုဖြစ်လဲဆိုတော့ထောင်တွေကကြာကျင်တလောက်ချတော့အဲ့ပေါ်မှာလဲဟိုဖိတ်ပြီးတော့ကျွန်တော်ကဟိုခန့်ကအခုတော့ဒီပေါ်မှာပြည့်ရပြူတော့နိုင်ငံရေးလှုပ်ရှားမှုနဲ့ဖန်ခံထားရတဲ့ကိုဟိတ်မြတ်ကိုစစ်ကောင်စီကထောင်နှံ69ကိုနေ့ကိုတက်ခဲကိုစက်ခွနနှစ်ကိုထောင်နှံ42နှစ်ခွဲကိုရိုးခေါ်ကိုမင်းတီဟာမုံကိုအမှု6ဟုအတွက်ထောင်နှံ3000 ကိုတန်းနိုင်အောင်ကိုအမှု6ဟုအတွက်စနနေ့ကိုထွန်းထွန်းနိုင်ကိုအမှု6ဟုအတွက်စနနေ့ကိုညီညီနိုင်ကရှစ်ဟုအတွက်နှစ်30မက်စာစာထက်ကချောက်မှုအတွက်24နှစ်နဲ့မန်နန်းယူမီကလေးဟုအတွက်17နှစ်စသဖြင့်လက်တလောထောင်နှံတွေချမှတ်ခံထားရပြီးတချို့ကတော့နောက်ထပ်အမှုတွေနဲ့ထောင်နှံထပ်တိုးဖို့ရှိနေပါတယ်အလားတူမန္တလေးတာရီဝမ်ရင်းမကွေးထောင်တွေမှာလည်းနှစ်ကြီးတွေတည်တံတွေချနေတာတွေပြုလုပ်နေပါတယ် အောက်ခံအုပ်စုတဲ့ကလေးလေးနဲ့နှစ်ကြီးရှိကြတော့ဖြစ်ဝန်ဒွေးမှာလည်းအဲ့လိုမျိုးချတယ်စေတံနဲ့ထောင်တန်းနဲ့နေရာကျော်ဒီပိုင်းမျိုးဆိုတော့သူတို့တကယ်လုံးတာမလုံးတာအပါထားပေါ့ဒါအဲဒီမှတည်းရဲ့လူတွေကစေတံဆိုရင်ကသူတို့စိတ်တယ်ခံစားရတာရောပိုးပြီးခံစားမယ်လीဒါပဲပြောသူတို့ချတဲ့လူချတယ်သူတို့ဥပဒေဒါတရားဥပဒေမှာနဲ့အညီမှမဟုတ်တာပေါ့ဒီကိစ္စတွေကနောက်ပိုင်းမှာစစ်ကောင်စ
ဒီအဆိုကလက်ထက်မှာရေးဆွဲပြဋ္ဌာန်းခဲ့တာဖြစ်ပြီးအခုအဲ့ဒီဥပဒေကနိုင်ငံရေးသမားတွေကိုဖမ်းဆီးရမှာအသုံးတည်နေတယ်လို့ဥပဒေတိုင်းဝိုင်းကတုံ့ပြန်ပါတယ်။အဲ့ဒီဥပဒေမှာတချို့ပြစ်ဒဏ်တွေမှာငွေဒဏ်တွေပါပေမဲ့ငွေဒဏ်ချတာမတွေ့ရတယ်လို့အနည်းဆုံးပြစ်ဒဏ်တွေကိုလည်းချတာမတွေ့ရပဲအမြင့်ဆုံးပြစ်ဒဏ်တွေကိုချနေတာကြောင့်နှစ်တည်များနေရတာလို့ နိုင်ငံအမှုတွေကိုအခမဲ့ရှိနေလိုက်ပြီးတဲ့ရှိနေတယောက်ကပြောပါတယ်။အကျန်းဖတ်မှုတိုက်ဖြတ်ရေးဥပဒေမှာဆိုလို့ရှိရင်ကျွန်တော်အများဆုံးတွေ့ရတာ50 50နှစ်50လေးဆွဲတာရှိရပေါ့။အဲ့အဲ့ဒီမှာဆိုလို့ရှိရင်တချို့နေရာတွေမှာဆိုလို့ရှိရင်ပြစ်ဒဏ်တွေကိုဟိုအပြစ်ချတာရှိရပေါ့။50ပေါ့50ဆိုလို့ရှိရင်ပြစ်ဒဏ်က10နှစ်ကနေပြီးတော့ထောင်ဒဏ်တစ်သက်ပေါ့နော်။ထောင်ဒဏ်တစ်
ไม่ใช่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 ไ
အများဆုံးချထားတာတွေကတွေ့ရတာများတယ်ပေါ့နော်အသက်သာဆုံးအနည်းဆုံးဆိုတဲ့ဥစ္စာမှာဆိုလို့ရှိရင်ငွေတန်းချတဲ့ဥစ္စာမရှိပါဘူးကောမရှိတော့ပါဘူးကျွန်တော်တွေ့တော့အမှုတွေမှာဆိုရင်ငွေတန်းကိုချထားရဲဆိုတာမရှိဘူးလက်ဖလောက်တောင်းရင်းမြို့နယ်ကတိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဥဝင်းမြင့်လှိုင်ကိုလည်းအကြံဖက်ဥပဒေပုံမှန်နဲ့အမှုပေါင်း 73မှုတွေထောင်နဲ့စုစုပေါင်း120ရုံကနေထောင်နဲ့200ကျော်နဲ့အတူတည်တယ်မှာချထားခံရတယ်လို့နှီးဆက်သူတွေကနေတဆင့်စုံစမ်းသိရှိရပါတယ်ကျွန်တော်မင်းဦးပါခင်ဗျာ ចောင်းသားတက်မတော် ABS DF ဖွဲ့စည်းတည်ထောင်ခြင်း34နှစ်မြောက်ပကြီးပြဝတ်တစ်ခုကိုတော့ထိုင်းမြန်မာနယ်စပ်မှာရှိတဲ့ AK စာနီအမှုပညာပြခန်းမှာနှွေမလာတရနေ့ညနေပိုင်းကပြုလုပ်ခဲ့ပါတယ်။မောင်တူးတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့ပါ။
အထူးသဖြင့် PDF တွေပါဝင်ငွေဦးဒေါ်လာရေးလုပ်ငန်းစဉ်အသီးသီးမှာအသုံးပြုဖို့အတွက်ရမုံငွေပကြီးပြပွဲအဖြစ်ပြုလုပ်ခဲ့တာပါဒီကနေ့ကကျွန်တော်ရဲ့မိခင်အဖွဲ့အစည်းပေါ့နော်လက်နက်ကင်ဒေါ်လာရေးအဖွဲ့အစည်းတစ်ခုဖြစ်တဲ့ ABS ပေါ့လေနော်ចောင်းသားတက်မလို့ရဲ့34နှစ်မြောက်ဖွဲ့စည်းတည်ထောင်တဲ့နေ့ပါကျွန်တော်ဒီခေလာဒီလေးကိုအိမ်မက်မက်နေတာကြာပြီအဲ့မှာနွေဦးတော်လန်ကြီးရယ်ဆက်ပေါ်လာတယ်လူငယ်မျိုးဆက်တစ်တည်လက်နက်ကင်တော်လန်ကြီးလမ်းစဉ်ကိုရွေးချယ်လာရတယ်နောက်ကျွန်တော်တို့တစုံတရာအတိုင်းတာရမှေးမိန်နေတယ်လက်နက်ကင်တော်လန်ကြီးကဒီကနေ့မှပြန်ပြီးအချိန်မြင့်လာတယ်ပေါ့လေတက်လာတယ်ဆိုတော့အဲ့ဒီဆံမှာကျွန်တော်ဒီတော်လန်ကြီးအဖွဲ့အစည်းဖြစ်ပြီးတော့မိခင်အဖွဲ့အစည်းရောဒီလက်နက်ကင်တော်လန်ဆင်နွှဲနေတဲ့ဒီတော့ဥပမာပေါ့ဗျာ PDF အဖွဲ့လေးတွေအတွက်ကိုကျွန်တော်ရံမုံငွေရှာခြင်းတယ်အလားတူပြီးခဲ့တဲ့ရှစ်လေးလုံး34နှစ်မြောက်နှစ်ပတ်လည်နေ့ကလည်းနှွေဦးတော်လိုင်းရံမုံငွေပကြီးပြပွဲတစ်ခုကိုထိုင်းမြန်မာနယ်စပ်မှာပြုလုပ်ခဲ့ပါသေးတယ်ကျွန်တော်ရှစ်လေးလုံးဒီငုံကလည်းကျွန်တော်ဒီလိုပဲပြာကန်းလေးဖွင့်ပြီးတော့ရံမုံငွေရှာရတာကိုသခိုင်းတော့ဘွေးတို့အရာဝန်တို့ကျွန်တော်လှူပါတယ်ရတယ်ပါဘူးနော်ခုလည်းအဲ့ကျွန်တော်ဒါလေးကိုကျွန်တော်ရည်ရှိတည်ထောင်ပြီးတော့ပေါ့နော်ကျွန်တော်ဒီရတဲ့ရံမုံငွေလေးတွေကိုသက်ဆိုင်ရာလိုအပ်တဲ့အလားစည်ရင်းနေမြေဒီနောက်တစ်ခုကတော့ထိခိုက်ဒဏ်ရာရတဲ့လူတွေဆစ်ရှောင်လို့ကျွန်တော်တတ်နိုင်သလောက်ကလေးတွေကိုစုတိုင်းမှုအတွက်အကြီးမားဆုံးရည်ရွယ်ချက်ပဲကျွန်တော်လုပ်ချင်တာကတော့အဲ့ဒီရည်ရွယ်ချက်ပါ။ဒီဟာကတော့ကျွန်တော်တို့ဒီကာလမှာပေါ့လေ။အဲ့ဒါသိပြီးတော့တချို့အစီအပြေတဲ့ဒီဗန်စာတွေပေါ့လေ။လူတို့ကအခုကိုသတိတဲ့ဖြစ်တယ်လေ။အဲ့ဒါလေးကိုသူကြီးပြောတာပါ။အခုဒီနယူတော်လိုင်းကြီးပါဆိုရင်လူငယ်တွေအနေနဲ့ဒီလိုမျိုးပြပွဲတွေမှာလာရောက်ပြီးတော့ဒီပေါင်းစီခြင်းနဲ့အဲ့ဒီဒီပြပွဲတွေကနေပြီးတော့ကျွန်တော်တို့ရံပုံငွေတွေဒီတော်လိုင်းဒီမှာဒီကဒီကျွန်တော်တို့တတော်တနေရနေပြီးတော့ကုညီပေးနိုင်ရပါတော့လာပြီးတော့ဒီမှာဆိုရင်ပြပွဲအနေနဲ့လာကြည့်မယ်ကြိုက်တဲ့ပကြီးကားတွေကိုလိုချင်တဲ့ပကြီးကားတွေကိုဝယ်ယူသွားမယ်အဲ့ဒီဝယ်ယူတဲ့ပတ်စံကလည်းကျွန်တော်တို့ဒီပြပွဲရဲ့ပြပွဲအတွက်မတော်ဘူးအဲ့ဒီရံပုံတွေတို့ကလိုအပ်တဲ့နေရာတွေမှာစုစုတန်းပါပေါ့နော်ပြီးရင်မဝင်နိုင်ဘူးဆိုရင်လည်းဒီမှာလာကြည့်ရင်လည်းရံပုံငွေလေးကိုဘလောက်ဆက်နိုင်တယ်ပေါ့ထက်သွားရတယ်အများကြီးအထောက်ကူဖြစ်တယ်ပေါ့သူကငါစုဆောင်လာစပင်းကြီးကြောင်ရင်ကကြဒီဓာရဲ့ဘုရားစပယ်ကိုဖြစ်အောင်စပယ်ရောငါ့ကိုနောက်သွားတာလားဘောမိန်မီနှုတ်ကနောက်တာအခုလိုထိုင်းမြန်မာနယ်စပ်မှာနေဦးတော်လန်ရဲ့ရံပုံငွေပကြီးစတာပေအမှုပညာပြပွဲတွေမကြခဏပြုလုပ်လေရှိပြီးအခုပြပွဲကတော့ကျောင်းသားတက်မတော် ABS ရဲ့တီထောင်ချင်း34နှစ်မြောက်ဒေါ်လန်ရဲ့ရဲဘော်တွေကိုဂုံပြုတ်ပြတာတဲ့ပွဲဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်တူးပါ